ကမနီအဟောင်းပြန်ဆိုအောင်ဗါလက်တော့ပထမဝိဘက်နံဘယတုဝိသေသနာဒါဤကောလည်းပထမဝိဘက်ပုရိသောလည်းပထမဝိဘက်သူတို့နှစ်ခုချင်းဘာတူလဲအရာတူတယ်တယောက်ဆိုတာလဲယောက်ျားပဲယောက်ျားဆိုတာလဲတယောက်ပဲဟုတ်လားကဲဆိုအောင်ဧကောမူရိသောဝိဟာရအကိစ္စတိဧကောတယောက်သောမူရိသောယောက်ျားသည်ဝိဟာရံကြောင့်သို့အကိစ္စတိလာ၏တယောက်သောယောက်ျားသည်ကြောင့်သို့လာ၏တယောက်သောယောက်ျားတယောက်ကြောင့်ကိုလာတဲ့တွမ်မန္တောပန္တိတောအတိတွမ်သင်သည်မန္တောမြတ်သောပန္တိတောလူလိမ္မာသည်အတိဖြစ်၏တင်သည်မြတ်သောလူလိမ္မာသည်ဖြစ်၏တင်အားမြတ်တဲ့လူလိမ္မာဖြစ်တဲ့တုမေမန္တာပန္တိတာအထာတုမေသင်တို့သည်မန္တာမြတ်ကုန်သောပန္တိတာလူလိမ္မာတို့သည်အထာဖြစ်ကုန်၏သင်တို့သည်မြတ်ကုန်သောလူလိမ္မာတို့သည်ဖြစ်ကုန်၏သင်တို့တွင်မြတ်ကြတဲ့လူလိမ္မာတွင်ဖြစ်ကြတဲ့အဟံမန္တောပန္တိတောအမိအင်္ဂါသည်မန္တောမြတ်သောပန္တိတောလူလိမ္မာသည်အမိဖြစ်ပါ၏ငါသည်မြတ်သောလူလိမ္မာသည်ဖြစ်ပါ၏ငါဟာမြတ်တဲ့လူလိမ္မာဖြစ်တဲ့မယံမန္တာပန္တိတာအမမယံငါတို့သည်မန္တာမြတ်ကုန်သောပန္တိတာလူလိမ္မာတို့သည်အမဖြစ်ကုန်၏ငါတို့သည်မြတ်ကုန်သောလူလိမ္မာတို့သည်ဖြစ်ကုန်၏ငါတို့တွင်မြတ်ကြတဲ့လူလိမ္မာတွင်ဖြစ်ကြတဲ့အတိနုတွံဘာလောမနုသောတွံသင်သည်ဘာလောမိုက်သောမနုသောလူသည်အတိနုဖြစ်သလောသင်သည်မိုက်သောလူသည်ဖြစ်သလောသင်ဟာမိုက်တဲ့လူဖြစ်သလားနာဟံအမိဘာလောမနုသောပန္တိတော်မိအဟံငါသည်ဘာလောမိုက်သောမနုသောလူသည်နာမိမဖြစ်ပါအဟံငါသည်ပန္တိတော်လိမ္မာသောမနုသောလူသည်အမိဖြစ်ပါ၏ငါသည်မိုက်သောလူသည်မဖြစ်ပါလိမ္မာငါသည်လိမ္မာသောလူသည်ဖြစ်ပါ၏ငါဟာမိုက်တဲ့လူမဖြစ်ပါငါဟာလိမ္မာတဲ့သူဖြစ်ပါれလိမ္မာတဲ့သူပါれတော့ဒီနေရာမှာအမိဆိုတဲ့ကရိယာကိုကြည့်ခြင်းအပြင်ကတ္တကိုဘယ်လိုထည့်လိုက်လဲအဟံလို့ထည့်တယ်เนาะအဲ့ဒါလေးမှတ်ထားအဟံမြင်လဲဘာထည့်လို့ရမှာတော့ဒါဒီတော့ငါ့ရှင်တို့ကြွပါပြီเนาะအဲ့တော့အီကောကိုဘာလို့ခေါ်မလဲတူလျာဒီကရဏနာမဝိသေသနာပုရိသောဘယ်လိုခေါ်မှာတော့တူလျာဒီကရဏနာမဝိသေသယမဟန္တာကိုဘယ်လိုခေါ်မှာတော့တူလျာဒီကရဏနာမဝိသေသနာပန္တိတာကိုတုလျာဒီကရဏနာမဝိသေတယနော်ကဲဖောဝိတုဒ္ဒယဆိုကြည့်တမအောင်ဘာလောကဘာလောကတုလျာဒီကရဏနာမဝိသေတယမဟုတ်ဒါလောကသုံးရွေနဲ့ပြရသောကြောင့်အဲ့လိုမဟုတ်လားမနေ့ကမေ့ကုန်ပြီလားဆိုဘာလောကတုလျာဒီကရဏနာမဝိသေသယအဲ့တော့ဘသူကဘသူ့ကိုအထူးပြုတာလဲလို့မေဘာလောကမနှုတ်တော့ဘူးအထူးပြုတာနော်အဲ့တော့ဝိသေသနာနဲ့ဝိသေသယကွဲပါစေမဟန္တာဘသူ့ကိုအထူးပြုတာတော့ပန္တိတာဧကောကဘသူ့ကိုအထူးပြုတာတော့ဘာလောကဘသူ့ကိုအထူးပြုတာတော့ပန္တိတော်ကဘသူ့ကိုအထူးပြုတာတော့ပန္တိတော်ကဘသူ့ကိုအထူးပြုတာတော့သူမနှုတ်တော့ထည့်ပြရမှာနော်အဲ့ဒါလေးမှတ်ထားမနှုတ်တော့အထူးပြုတယ်လို့ဒါမှတ်ထားဆိုတယောက်တော့လူသည်ရွာသို့သွား၏တယောက်သောလူသည်ရွာသို့သွား၏ဧကောမနုဿသောကာမံကိစ္စတိမြတ်ကုန်သောမဟံလူလိမ္မာတို့သည်ဖယားကိုစီကကြကုန်၏မြတ်ကုန်သောလူလိမ္မာတို့သည်ဖယားကိုစီကကြကုန်၏မဟန္တာပန္တိတာဗုဒ္ဓံကိစ္စံတိငါတို့သည်မိုက်ကုန်သောဟမ်ဘာ
လာဘူးနော်လူများမဟုတ်ကြပါနာအမငါတို့ဒီမိုက်ကုန်တော်လူများမဟုတ်ကြပါမယံဘာလာမနုဿနာမမြတ်တော်ယောက်ျာမြတ်တော်ယောက်ျာစီတော့ဘယ်လိုစီမလဲပူရီတော်မဟန်တော်သူရှိတဲ့အတိုင်းလဲစီလို့ရတယ်နော်အဲ့တော့များသောအားဖြင့်တော့ဝိသေသရာပုတ်တွေကဘဲနေလို့ရှေ့နေတဲ့ဆိုပူရီတော်မဟန်တော်မြတ်သောယောက်ျားတယောက်မြတ်သောယောက်ျားတယောက်ပုရိသောမဟာတော်ဤကောမြတ်သောဆရာတော်ဆရာတော်ပါဠိတေခါအောက်ကလေးအတိုင်းပဲနော်ဘယ်လိုလဲနော်မဟန်တီရှိတာကမဟတီလည်းရှိနိုင်တယ်မဟန်တာလည်းရှိနိုင်တယ်နော်ဒါမှဆရာတော်ရှိတဲ့အတိုင်းပဲအားလုံးတူသွားအောင်မဟန်တီသရိုသမီမြတ်သောသရုပ်သမီးကင်ညာမဟန္တီမြတ်သောဟမ်မဟန္တီပဲနော်သရုပ်သမီးတယောက်မြတ်သောသရုပ်သမီးတယောက်ကင်ညာမဟန္တီကင်ညာမဟန္တီဧကာသူရှိတဲ့အတိုင်းဆိုလို့ရှင်မဟန္တီကင်ညာဧကာရှိတဲ့အတိုင်းဆိုရင်ရပါစေနော်မဟန္တီကင်ညာဧကာမိုက်သောကလေးတယောက်မိုက်သောကလေးတယောက်မိုက်သောကလေးတယောက်ဓာရကောဘာလောဧကောသူပါဠိရှိတဲ့အတိုင်းဆိုရင်ဘာလောဓာရကောဧကောလိမ္မာသောသူငယ်မတယောက်လိမ္မာသောဒီမှာသူငယ်မရှိနေတယ်နော်တော်လို့မလားတာလို့မလားလိမ္မာသောသူငယ်မတယောက်ဧကာဧကောသာမလို့နဲ့နော်သူကဘာလိမ့်နော်ဧတိလေလိမ္မာသောသူငယ်မတယောက်ဓာရိကာပန္တိတာဧကာမြမရှိတဲ့အတိုင်းဆိုရင်ပန္တိတာဓာရိကာဧကာကြရပါဗျာကြဒါလေးဆိုအောင်ဆိုပတ္တမြင်ကြီးပန္တာမြင်ကြီးဩလောကေကြီးအိဇာလိုလာလိုခြင်းအလိုကြီးအဘိရူပံလွန်ကဲ့သောအစဉ်ရှိသောအလွန်လာသောနန္ဒမဇေတဝံမိသောဂန္ဓာရမောဂန္ဓာယောအာရမောအာရံချံကြောင်းတိုင်းပိစာကျေနိတိရာထိုင်ဒုက္ခံချမ်းသာစွာချမ်းမြသာသာဒုက္ခံဆင်းရဲစွာဆင်းဆင်းရဲရဲမူရုံနူးညံ့စွာနူးနှံ့စွာနူးနူးညံ့ညံ့နူးနူးနှံ့နှံ့ဧကမတံတင်းတင်းလျောက်ပတ်စွာတင်းတင်းသောရပ်ဖို့၌ကဲဒုတိယဝိပ္ပနဲ့တဲ့ဗါတဲ့တော့အယတုဝိသေသနာဒုတိယဝိပ္ပနဲ့ဗါတဲ့တော့အယတုဝိသေအယတုတဲ့နော်အဲ့တော့အဲ့ဒီအယတုတဲ့ပုတ်တွေအချင်းချင်းအနှက်ပြီးတဲ့ခါမှာသောလို့ပါရင်ဒါအယပုတ်တော်လို့ပါရင်ဆုံးပြီလားမဆုံးသေးဘူးလားလို့မင်းသူ့နောက်ကဘာလဲဆိုတာလမ်းကြည့်ဟုတ်လားအဲ့ဒီသောဆိုတဲ့ပုတ်နဲ့နောက်ကပုတ်ဒီဘာဖြစ်လဲလို့မင်းအယတုတဲ့အယတုမြန်သိတာအောင်မြမာမှုတွေကဘယ်လိုပြုတ်တယ်လဲလို့မင်းသောအဲ့တော့သောအတန်ကြားပြီဆိုလို့ချင်းဒီသောဆိုတဲ့ကောင်နဲ့နောက်ကကောင်နဲ့ဒီနှစ်កောင်ဘာဖြစ်အတူတူပဲသွားပါတယ်เนาะတောလို့အတန်ကြားလို့ရှင်ဘာသိရမလဲအရာတူတယ်လို့သိရမယ်အရာတူတယ်ဆိုတာဘာပြောတာတော့ဒါပဲအရာတူတယ်ဆိုတာဘာပြောတာတော့ဒါပဲဟာမင်းကလေတာမဏိရောဆိုတာဘာကိုရင်ဆိုတာဘာအဒူပဲပေါ့နော်ကဲကဲဒီနေရာမှာကျတော့ဒုတိယဝိပက်တွေ့လားဒီနေရာမှာဆရာတော်ကဒီပါဠိတိုက်ခါမှာလိန်နဲ့လိန်ပြထားတယ်အဋ္ဌိလိန်ကိုတပုတ်ပြအဲအဋ္ဌိလိန်တော့အကောလုံးပုံလိန်နေပုံလိန်တွေနဲ့ကြီးပဲပြပါဠိနဲ့ပဲပြဘာဖြစ်လို့လဲဆိုတော့ဒီမှာဓာရကန္တာကလေးပဲပုံနေဓာရကောဓာရကောတိတ်တော့တိတ်တော့တိတ်တော့ပဲဒီဘာလကတော့သုံးလင်ကြီးတာဒီတိတ်တာနဲ့တွဲတော့ဒီဘာလကဘာဖြစ်သွားသူကဟိုဘယ်လိုပြောမလဲပေါက်တင်ညိုလိုပဲပါတယ်တော့ပေါက်တင်ညိုဟာတဲ့တပည့်တို့စိမ့်ဆူနေတဲ့စိမ့်ဆူနေတဲ့နေရာမှာရောက်သွားတဲ့ပေါက်တင်ညိုကအယောင်ကစိမ့်သွားတယ်ဟုတ်လား
อะเปียยองตั้นเนี่ยยัดดีตามันเนี่ยได้ปอกติญูก็တော့อเปียยองตั้นเนี่ยรอเมียๆบ่เลยตะชู่จ้ะတော့ตะชู่ปอกติญูดิจ้ะတော့ดิตี้ยั่ว6ดินาเนี่ยเดะคาจ้ะတော့ตู้ตู้ปုံซังก็มวย6ปုံซังไอ้หลูปอกตัวเลยเนาะอะยองเปียงเนี่ยบ่ไอ้หลูเวดีบาละก็เล่นไล่เดะบาละเดะเนาะเอบาละก็เล่นไล่เดะเออตี้ตาหนองไล่เดะคาจ้ะတော့ตู้บาผิดตัวตี้ตาหนองเนี่ยตี้ตากะตี้ต้อหลูปုံเล่นจี้ดาเนาะตี้ต้อก็บาเล่นเลย เออตึกตานเอาเลยตึกตากะตึกด้อหลูปုံเล่นจี้ดาเนาะตึกด้อก็บาเล่นเลยเออตึกด้อเนี่ยด้วยกะจะดีบาละบาผิดตัวปုံเล่นผิดตัวเด้มะลีเออปုံเล่นน้องปုံเล่นปုံเนี่ยด้วยတော့ตูบาเล่นผิดเลยเออปันฑิตาก็เลยตัวเป็นเล่นจี้อ่ะเนาะบะหมอปันฑิตาก็เลยต้องเล่นจี้อ่ะคุณน่ะคุณน่ะงัดจินน่ะคุณน่ะดีมาซีไล่ได้บ่ล่ะดีมาเล่นเล่มมาด้อဆိုတော့ဘယ်လိုซีไล่လဲปันฑิตาเออปုံเล่นဆိုလို့ရှင်ปันฑิตอ အခုကလည်းထိုးနေလကောင်းပဲဒီပန္နိတကသိတ္တနဲ့တွဲတော့ဒီပန္နိတဘာလိန်ဖြစ်သွားပုံလိန်တော့ဘာလိန်ဖြစ်သွားလဲအဲ့တော့ဇေတဝဏ္ဏနာမာတဲ့ဇေတဝဏ္ဏကသူကတော့နှပုံလိန်ပဲသူကတော့ဘာလိန်လဲအဲ့တော့အာရမန်ကြတော့သူကပုံလိန်ဒါကြတော့သူနဲ့တွဲလို့ဆိုပြီးတော့သူကသူကပုံဟိုကတော့ဟိုနှပုံလိန်လိုက်ဖြစ်သွားတယ်တော့မရှိဘူးတခြားတချို့ပုတ်တွေကသူကဟိုဝိဘက်ပဲတူတာအကုန်မတူနိုင်ဘူးဟုတ်တယ
ูว่าเราปมมาเราไปไล่เลี้ยวไหนเนี่ยเอไอดีดีสีดาวันนั่นแหละไอ้ลูกขัดเนี่ยทำไมน่ะดูปานะดูเลยโหบาบาบาลารูปันดีดาลูอภิรูปาลูโหบอีกาลูตัวตัวบัวรับพี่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 มาหอบผมเอออีกาเราโหโหอ๋อบัวดาริกันเนาะอ๋อบัวบาร์เราคุยนู่นเรามาดาริกันละหอบเด้อละด้าส่วนที่ก้องหัวพี่มาตัวเอทีเลยบาลินพี่ตัวมาเอทีเลยบาลินเนี่ยที่อีกาต้องเล่นอะไรเด้อเนาะอีกาเป็นอะไรจีเลยဒီမှာအေကလေတဘောရာကြည့်လာခေအေကမင်းဘာလဲနော်ဟိုငါတို့ကတော့ဟိုဓာရိကနောက်လိုက်ပြီးတော့တို့ကတော့အဋ္ဌိလိမ့်မယ်ဟုတ်လားဟဲ့မင်းမင်းဘာဦးပဲတော့ဟိုဟိုဓာငါငါနဲ့တွဲပဲဓာရိကံကဟိုဒုရိယကြီးကိုအံဦးပဲဆိုတော့ငါလည်းအံဦးပဲပဲမင်းဘာဟုတ်တော့အေကုတ်လောက်ဘို့လားဟိုဟိုငါဇနီးကအေတွဲတယ်ဆိုတာလင်းနဲ့မရနဲ့မတွဲတာမလားโอ้บาเนี่ยแหละด้วยล่ะเอต้อมมาแม้ๆด้วยกว่ามั้ยเอราก็จริงเนาะเอราตูอ่ะดีเนี่ยมา3กูตูอ่ะ3กูตู่ล่ะชื่อเลนโววีเบ็ดเปล่าบาได้เนาะအဲ့တော့အ ਨੇ ဆုံးအတွဲတို့မိသည်တခုကတော့တူတယ်တဲ့အ ਨੇ ဆုံးအတွဲတို့မိသည်အဲ့တော့ဝိသေသနာဝိသေသရာတို့ဗရဏပါလိန်ဟုတ်ပြားလီဝိဘက်ကမူတူမြဲဟု၏တဲ့နော်ရေးပြန်မနော်ဝိသေသနာဝိသေသရာတို့ပထနပါလင်ဟုတ်ပြာလီဝိဘကမူတူမြဲဟူဤso vidhidana vidhidaya ro prana ba le u pya li vibhaga mu tu mye hu i a lo mya twa phyin vidhidana vidhidaya ri ya 3 myo 3 sa a phyin tu bon 3 myo chi cha le di lain a phyin tu di ho a phyin li tu di vibhan a phyin le tu di အဝိဒေသနာဝိဒေတရားနဲ့ဘာဘူးပဲကျင်းတူလဲဘာလိန်ချင်းတူလဲအဋ္ဌိလိန်ချင်းတူတယ်ဧကံနဲ့ဓာရိကံဘာလိန်ချင်းတူလဲအဋ္ဌိလိန်ချင်းတူတယ်ဘာဝုတ်ချင်းတူလဲဧကုတ်ချင်းတူတယ်ဘာဝိဘက်ချင်းတူလဲဒုတိယဧကောအံဝိဘက်ချင်းတူတယ်ဒုတိယဥဘက်ချင်းတူတယ်ဘာဥဘက်ချင်းတူရောအခုကဒုတိယဥဘက်နော်ဘာဥဘက်တော့
Duriya wibe, ge abiruban ne dari gan abiruban gan dong lain lagi deh. Hey abiruban mem berlain si deh. Jenogaro ayengaro jenoga dong lain mabe. Hola, pada ro? Dong lain mabe. Tapi ro tu ne dua deh. Cengga ni sabi ro jenoga bah lain mem cedoro. Tu nak gua balai doren ha? Hoda mala. Tercu ini dalam jagaan tu ne madu gan ro jeno mu jeno ajen jeno zrai dia miu miu mabe. Tapi tu ne Tuai biri nak bayi, jono mu, jono aje, jono zrai dia, bapa le? Tapi urai biar dah, hola. Ero, aku abiru mana dua ro, di daragan mana dua ro abiru bang ke balin le? Hame kelili, keliho, balin no? Keliho apa reha? Balin no? Bahau do, bahu bedo, dia itu anu beno, ada balan le balo balah balan, tuah dongle ni je, ramai tadi dana dua ratus dua balan je dua le, bahau, bahu bed, piang bed, duriya ego anu bed, ada tadi dana dua ratus bandi dan balan, bahau, bahu bed le, pima. Tiada jero, dapur api objek yang jarah tu de. Zida wanan yang nak deng deng, hola. Tua jero, teku madu, lay madu lah, paham madu le? Tua jero, nabon le, tua balen le, arama balen le. Ini kuenu ari, cia sura hari umat cia fu di me, arama baleno, aramol so nama la. Dia cishu yang bau di ma, molo so ye. Hey, mira macam ibu noda cukup ini ya. Namu masai bu. Ada mau balik le? Agai no. Siapa nama ni le? Boleh buli dari agar nama beri itu agar nama bahasa nama lo. Tukan. Oh, nama boleh saya dari agar nama beri itu negidan. Tukan. Nama boleh saya dari Agar nak beri jodoh ni, mudo. Ya, ikan mana le dulu kan? Cuma zida warna jadi, zida warna balen lah, jo. Ah, nello so ni dah no. Di nama ni apa sahmu? Di nama ni apa sahila? Masahmu, ero nabon le, sejari kan? Agar nak beri jodoh ni kita, tuah madu naimu. Ero zida warna ngah arah mana dua dekajar, ro dua lay madu. Tu lay malai bu no, tu ajaru benda bawa le, wow do lay de, bau le, ego, wibe do dure, duriya ego, paham dure sih? Ada lima dah no, eh ada lima dah, wide dina wide diaru beranah bah layu biali, wibe gamu dumiya hui, tu madu no aku no, wide dina wide diaru miado abis benda cecik dule, tuhunje, tamat dia anda kaja eh, cecik madu la sih de, dia anda kan, cecik madu la sih de, di wibe garo dugu dua le, baharu dugu dua le. Aman, tiada nak wibah madu lalai si dia. Tiada nak barai ro. Air ale ado syar, no. Air om nyado apa sih? Tunggu long dure. Tiada nak nakku dure. Tiada nak takku dure. Tiada nak longa madu. Air ale mata. Nyado apa sih, no? Nyado apa sih, no? Nyado apa sih? Tunggu dure. Biar biar nyado apa sih? Tak kedua lah. Sebab lebih orang dia biar orang nama. Miado apa sih? Tunggu long dure, tayang dah kah? Nakhu dure, tayang dah kah? Takhu dure, tayang dah kah? Takhu mama dure lah. Jadi, ada lima lah, na? Ada wujud tu wamat harja lah, ha lah. Takhu mama dure hari orang ngajen oh, ngira ni baru yau lalu sih, dua lima. Okay. Dari mana bimbuah dia? So, aha, ikan dari gambar dami. Handi rodi, egan dayau do, dari gandung emago. Hey, tang dung emalu biar lah, kelima lu biar lah. Dari gandung emago, padami mianbai, padami cino, padami balero, mianbai, padah balai yale, cile yale, mianbai wajibai, hola, pernah mewajar?
ကိုနာနဲ့အနဲ့ရရလာကိုနာပတ္တမြင်ကြည့်မြင်လာကျွန်တော်လည်းကြက်ဆွေတို့ခုမှမကြက်ဘူးပတ္တဗာတဲ့တော့မြင်ကြည့်ဆိုပတ္တမိမြင်ပါ၏ဝါကြည့်ပါ၏တပည့်တော်သည်တယောက်သောသူငယ်မကိုမြင်ပါ၏ကဲမြင်မဲ့ပြကြစို့နော်တပည့်တော်ဟာသူငယ်မတယောက်ကိုမြင်ပါတယ်ဆိုမယ် အဟံဧကံဒါရိကံပတ္တမိအဟံတပည့်တော်သည်ဧကံတယောက်သောဒါရိကံသူငယ်မကိုပတ္တမိမြင်ပါ၏တပည့်တော်သည်တယောက်သောသူငယ်မကိုမြင်ပါ၏တပည့်တော်ဟာသူငယ်မတယောက်ကိုမြင်ပါတယ်သူငါတယောက်ကိုမြင်ပါတယ်ကဲဟိုဘက်ချမ်းကိုတော်တွေဆိုမယ်အဟံဧကံဒါရိကံပတ္တမိ အဟံဧကံဒါရိကံပတ္တမိကိညာဘိရူပံဒါရကံဩလောကေတိကိညာသရုသမီတိအဘိရူပံလွန်ကဲ့သောအစဉ်ရှိသောဝါအလွန်လသောနောက်အနှက်ကိုကြက်လားမသိပါဘူးဆိုအဘိရူပံဆိုလားဒါရကံကလေးကို အော်လောကေတိကြည်သူတို့သမီးသည်လွန်ခဲ့သောအစဉ်ရှိသောဝါအလွန်လသောကလေးကိုကြည်နေ၏အဲ့တော့နေလေးရသွားပြစ္ဆုတ်ပံအနေထားကိုကိုစားပြုတဲ့စကားလုံးလေးပါတယ်တော့ဟုတ်ပါပြီဟုတ်ပြီပြုနေတယ်စားနေတယ်ဆိုတော့ပြုလို့မပြီးသေးဘူးပြုတော့ဟုတ်လားစားနေတယ်ဆိုတော့စားလုံးမပြီးသေးဘူးစားတော့ ဟိုကဘာလို့တော့ထမင်းစားနေတယ်ဆိုတော့စားလို့ပြီလားဟိုကိုတော့ဒီဘာလို့တော့စာဝတ်တက်နေတယ်ဆိုတော့တက်လို့ပြီလားတက်တော့သဘောပေါက်တယ်နော်ဒီနေဆိုတဲ့မြန်မာစကားလုံးလေးကဘာကိုကိုစားပြတာလဲပြစ္ဆုတ်ပံပြစ္ဆုတ်ပံဆိုတာလက်ရှိလုံနေစေအနေထားကိုပြောတာနော်ဆိုသရိုသမီးသည်လွန်ခဲ့သောအစဉ်ရှိသောအလွန်လသောကလေးကိုကြည့်နေသရိုသမီးဟာ လွန်ခဲ့တဲ့အစဉ်ရှိတဲ့ကလေးကိုကြည်နေတယ်လွန်ခဲ့တဲ့အစဉ်ရှိတဲ့ကလေးကိုကြည်နေတယ်အဘိရူပံကိုဗမာပိပိဗမာစတိုင်ခမမိုက်ဘာသာပြန်တအားလာနော်အဲ့တော့သရိုသမီးကတအားလာတဲ့ကလေးကိုကြည်နေတယ်နော်ဘာလဲတော့ဒီအလွန်ကဗမာစကားပြောမှကြတော့အလွန်လို့ဘယ်လိုမှဟာအလွန် แต่ดาเมจะติชุเนเนบ่าတော့ต้องเนี่ยฮะล้นน่ะกว่าลาเจ็ดก็တော့บ่าได้เนาะอ๋อဟုတ်တယ်เนาะเยยเยสะเสะตะชุอ่ะตะอ้าโหเวไอ้อลนโหตะอ้าหลุเลยต้องน่ะจริงๆฮะเยสะตากว่าฮะอาปะปะบ่าได้ล่ะไอ้อาปะปะก็งงูตีเสร็จแต่ญามาต้องน่ะเนาะอ้าอาปะปะเสร็จไล่ตาเนาะเมเนาะแกโหโซโซอลนละได้อสิ้นชีเด အလွန်လာတဲ့ကလေးကိုကြည်နေ၏အော်ကြည်နေတယ်ကဲဆိုအောင်ကင်ညာဘိရူပံဒါရကံဩလောကေတိကင်ညာသရုပ်သမီးသည်အဘိရူပံလွန်ခဲ့သောအစဉ်ရှိသောဝါလွန်စင်လာဝါလွန်လာသောဒါရကံကလေးကိုဩလောကေတိကြည်နေ၏သရုပ်သမီးသည်အလွန်ခဲ့သော လွန်ခဲ့သောအစဉ်ရှိသောဝါလွန်လာသောကလေးကိုကြည်နေသရိုသမီးဟာလွန်ခဲ့တဲ့အစဉ်ရှိတဲ့ဝါလွန်လာတဲ့ကလေးကိုကြည်နေတယ်ဒီဘက်ချမ်းကိုတော်တွေဆိုခက်ကြည်ကြဲဆိုကင်ညာဘိရူပံဒါရကံဩလောကေတိကင်ညာသရိုသမီးသည်အဘိရူပံလွန်ခဲ့သောအစဉ်ရှိသော ဝါလွန်လာသောဒါရကံကလေးကိုဩလောကေတိကြည်နေသရိုသမီးသည်အလွန်လွန်ခဲ့သောအစဉ်ရှိသောဝါလွန်လာသော
Kalego jine indro damiha longere senshire wa alon lare Kalego jine re Kalego barero Kuen adwa gaso Kenya Longere essenside wa lon la de kle go ji ne de aizadi nu dwan ba lan daitan dwan den di ba lan mai do daitan de bi go aizadi nu alo shi de lo den di mai do de bi go Alo si de lo Den ha Maida de vigo Alo si de la Lo jen de la So me Eza di nu duan balan deida Duan den di balan maido Deidan de vigo Eza di nu alo si de lo Den di maido de vigo Alo si de lo Den ha maida de vigo Alo si de la Wa lojen dala, lojen dala. Pohona dami subya zamao. Eze di nu duan balan daita. Pohona dami ye subya bao. Pohona dami ye subya bao. Oh, pohona dami una. Nama. Aude. Kwen guira ye subya zamao. Kwen guira. So, kwen guira. Kwen guira so guna la. Toma bruna so na roma. Toma me kuen toma kuen ya china kuen ya miao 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 Mau elusi dulu beli, so then di mai do debi go elusi dulu, then ha mai de debi go elusi dulu, wa lujen dulu. Ya betino, nai sami aham balan deida, nai sami aham pandidan deida, aham ngadi balan mai do. Taitan dhavi go Nai sami Alo mashiva Ahangadi Panditan laima do Taitan dhavi go Ay sami Alo shivai Dhavi rodi Maido Dhavi go Alo mashiva Dhavi rodi Laima do Dhavi go Alo si bai Ahang debi do lo bai tong jatuh no Debi do ha Maida debi go Alo masi ba Malo jen ba Debi do ha Laimara debi go Alo si ba re Alo si bai Lo jen ba re Tua bau re no Era namyo su So nai sami aham, nai sami aham, balan deida, ai sami aham, bandidan deida, aham devi rodi, balan mai do deida devi go, nai sami alo masiva, aham devi rodi, bandidan leima do deida devi go, ai sami alo jibai, devi rodi, mai do devi go, alo masiva, devi rodi, leima do devi go, alo jibai. Dabi roha maida dabi go alo mashiva wa malo jimba Dabi roha laima re dabi go alo shiva re wa lo jimba re Lo jim? Lo jimba re Suro Kaya kwen inasriya So nai zami aham
ใจเดลูไปคว้นอยู่เถอะคว้นหลุดเถอะไอ้นาสิยะไอ้นาสิฮะอ๋อมาตอมาดารุร้องขอเนี่ยเนาะแม่ตอมาดารุขอแก่เลยเนาะแม่ไม่จำมาดารุขอล่ะเออไม้เตะตะบี้ซินบดุว่าโลจินบดุมาไม่โลจินอูเนาะเอ้งาเซนโนไม้เตะตะบี้ไม่ผิดซินะโซตมนาเสดวนะนามาอารามันอาเกสันติตมนายันโดติสีดวนะนามาสีดวมีโดอารามันจองไดโดอาเกสันติลากงอิအော်ယဟန်နေတော့ကြွာလာကုန်၏ယဟန်တို့သည်ဇေတဝံမိသောကျောင်းတိုက်သို့ကြွာလာကုန်၏ယဟန်တွေဇေတဝံမိတဲ့ကျောင်းတိုက်ကိုကြွာလာကြတယ်ယဟန်တွေဇေတဝံမိတဲ့ကျောင်းတိုက်ကိုကြွာလာကြတယ်အားလုံးစုမဲ့တမနာဇေတဝနနာမအာရမအာကိစ္စံတိတမနာယံတို့သည်ဇေတဝနနာမဇေတဝမိသောအာရမံကြောင်းတိုက်သို့အာကိစ္စံတိကြွာလာကုန်၏ယံတို့သည်ဇေတဝမိသောကြောင်းတိုက်သို့ကြွာလာကုန်၏ယံတွေဇေတဝမိတဲ့ကြောင်းတိုက်ကိုကြွာလာကြတယ်ကြွာလာကြတယ်ကဲအာလောကအာလောကမယ်ရှားတွေဘာတွေပြင်လို့ပါလားဆိုအာလောကဆိုတမနာတမနာဇိတဝနနာမအာရမအာကိစ္စံတိတမနာယံလူဇိတဝနနာမဇိတဝမိသောအာရမကြောင့်တိုက်သူအာကိစ္စံတိလာကုန်၏ကြွလာကုန်၏ကြွလာကုန်၏ဆိုယံတို့သည်ဇိတဝနမိသောကြောင့်ဟမ်ဇိတဝမိသောပါကြောင့်တိုက်သူကြွလာကုန်၏ယံတွေဇေတဝမိတဲ့ဇေတဝမိတဲ့ကျောင်းတိုက်ကိုကြွလာကြတယ်။ကျောင်းတိုက်ကိုကြွလာကြတယ်။ဘယ်လိုလို့ဆိုနေတော့ဟမ်ဟမ်မဟုတ်သူကဒီလိုယဟန်နေကိုလည်းသူကကြီးညိုတဲ့အနေနဲ့။သူကသူကတို့ငါလည်းရင်တော့တော့ရိုးရိုးလုပ်မှာပဲ။ဘုန်းကြီးကသူ့စာအုပ်ထဲမှာသူ့စာအုပ်ထဲမှာသူကဒီမှာကြွလာကြွလာကုန်ကြီးဆိုတော့ဟုတ်လား။အဲ့ဒါကရိုးသေးတာမကောင်းလားဆင်ယူသေးတာကောင်းတယ်ဟုတ်တယ်မလားဟိုကြီးတဲ့သူယူသေးငယ်တဲ့လူယူသေးအချင်းယူသေးတာကောင်းတယ်နော်ကဲဖိုးခွားပညာဝရစိုးစမ်းတမနာဘောအခွဲနည်းနည်းပါဖြတ်ဖြတ်ပြီးတော့ဆိုပါမယ်တမနာဇေတဝနနာမဆိုအဲ့ဒီမဲ့ငါချင်းတို့သိထားဖို့ရလေဒီပထမဝိဘက်နဲ့အရတုဝိသေသနာတို့မနေ့ကပြီးခဲ့ပြီနော်သူကပထမဝိဘက်ချင်းတူးတယ်နော်အဲ့တော့ဒုတိယဝိဘက်နဲ့ကခုနဆိုပြီးမှတ်မိတယ်နော်သူကဝိဘက်တူးရင်တူလျာဒီလို့ခေါ်တယ်ဝိဘက်တူးရင်တူလျာဒီအဲ့တော့နောက်ဝိဘက်မတူတဲ့ဝိသေသနာလည်းလောင်းမယ်အဲ့ဒါကျတော့ဗိညာဒီလောင်းမယ်နော်အဲ့ဒါကျတော့ဘာလို့ခေါ်လဲဗိညာဒီဝိဘက်တူးရင်တူလျာဒီဝိဘက်မတူရင်ဗိညာဒီပြောကြည့်စမ်းဝိဘတ်တူရင်တူလျာဒီတူလျာဒီဆိုရင်ဝိဘတ်တူတယ်ဝိဘတ်မတူရင်ဗိညာဒီဗိညာဒီဆိုရင်အဲ့တော့ဝိသေသနာဝိသေသရာ၄တွဲရှိ၂တွဲရှိတယ်လို့မှတ်ထားနော်အဲ့တော့တူလျာဒီကရဏဝိသေသနာတူလျာဒီကရဏဝိသေသရာဗိညာဒီကရဏဝိသေသနာဗိညာဒီကရဏဝိသေသရာနှုတ်တရအောင်ပြောကြည့်ရင်ဖိုးကိုင်နာရေပြောကြည့်ရင်တူလျာဒီကရဏဝိသေသနာအားလုံးဆိုကြမအောင်ဒုလျာဒီကရဏဝိသေသနာဒုလျာဒီကရဏဝိသေသရာဗိညာဒီကရဏဝိသေသနာဗိညာဒီကရဏဝိသေသနာဟိုလက်ကလေးတွေလည်းမစော့နဲ့နော်တော်တချို့တောက်တယ်နော်ဟုတ်လားဒူးတွေလည်းမလုံးနဲ့တချို့ကဒူးလုတ်တယ်တချို့ကဘာလုတ်တော့အဲ့ဒါအကျင့်ပါတာဟုတ်လားတချို့ကဒူးလုတ်တယ်လက်ချောင်းလုတ်တယ်တချို့ကစောင်းလုတ်တယ်တချို့ကဒီလိုဟမ်အဲ့တော့နောက်တစ်ခုပြောချင်တာကလေ
အခုကပထမပြတယ်ဒုတိယပြတယ်ဇေယတော်မပြတာတတိယမပြဘူးတတိယလည်းရှိတယ်နော်ဒီမှာကြည့်လိုက်ဆိုဧကေနတဇင်းသောမောတော်ယာနေနမောတော်ယင်ဖြင့်အဲရှိရပါဘူးပဲတော့တတိယဧကုနာဝိပဲနောက်ကလည်းတတိယဧကုနာဝိပဲဆိုအညာတရိတ်တာတယောက်သောပရိဘာဇိကာယပရဘိုင်းမအာအဲ့ဒါတယောက်အရှင်အာနန္ဒာကတဲ့ဒီပရဘိုင်းမတွေကိုမုတ်ဝေးတာမုတ်ဝေးတဲ့ခါကျတော့ तू ကပရဘိုင်းမတယောက်ကိုမုတ်ပေးတဲ့ခါကျတော့မုတ်ကို तू ကတစ်ခုလို့ထင်ပြီးတော့နှစ်ခုသွားသွားပေးမိတာအဲ့ဒါတစ်ခါမဟုတ်တိုက်တိုက်ဆိုင်နှစ်ခါဖြစ်တာတစ်ခါမဟုတ်ဘယ်နှစ်ခါဖြစ်လဲအဲ့တော့ပရဘိုင်းမအချင်းချင်းကအဲ့ဒါနင့်လင်မလို့နင့်ကိုနှစ်ခုပေးတာနော်ကျန်းတယ်နော်အရှင်အာနန္ဒာကြီးတော်မှာအပိသခံရတာအရှင်အာနန္ဒာကြီးတော်ဗါတယ်တော့เออเยอะนะลูยโอซิเซ่เนาะเออだแม้ปรไบมานี่เนี่ยတွေ့တော့ဗါတယ်တော့မလွယ်ဘူးเนาะနှစ်လင်မလို့ဗါတယ်တော့နှစ်ကိုနှစ်ခုပေးတာဆိုပြီးတော့အဲ့ဒါခွက်ဆောင်မြန်ခုတ်ကြတာတော့မသိအဲ့ဒါအဲ့ဒီနောက်ပိုင်းမြတ်စွာဘုရားကဒီတိဋ္ဌိတွေကိုကိုယ်လက်နဲ့တိုက်ရိုက်အစားစရာတောက်စရာတွေမပေးကောင်းတော့ဘူးဟုတ်လားအခုတော့တို့ယာစကတွေကတော့တိဋ္ဌိတွေမဟုတ်တဲ့ခါကျတော့ပေးကောင်းပါတယ်เนาะဟုတ်လားအဲ့ဒါလေးမှတ်ထားအဲ့ဒီမှာလည်းပဲရှေ့မှာစတုတ္ထီကိုတာဝုပဲနောက်မှာစတုတ္ထီကိုတာဝုပဲဝုပြမတူလားဆိုရင်အဲ့ဒီလိုဒုတိယဒီကရဏဝိသေသနာပထမလည်းရှိတယ်ဒုတိယဝုပခုနှစ်သွယ်လုံးရှိတာကိုပြောပြတာပါဆိုဧကာတယောက်သောစောရာတခုမှဘာယတိကြောက်ဤအေးတခုတယောက်ကနေကြောက်တယ်ဆိုတော့ဒီမှာရှေ့မှာလည်းပြစ္စမီကိုတမဝုပဲနောက်မှာလည်းပြစ္စမီကိုတမဝုပဲဆိုဧကတတဘာသောဘေကုဒ္ဒယဟန်ဤပတ်တော်တပေအေးဒီမှာလည်းပဲရှိမှာစတိကိုတာဟုပဲနောက်မှာလည်းစတိကိုတာဟုပဲဆိုဧကသမိန်တခုသောဝိရတိကြောင့်နံဝိရတိတရင်သုံးဤအဲဒီမှာလည်းတတ္တိရှိမှာလည်းတတ္တိကိုသမိန်ပဲနောက်မှာလည်းတတ္တိကိုသမိန်ပဲပြောချင်တာကဝိဘက်တူလေတူလျာဒီကရဏဝိသေသနာဝိသေသယဟာဝိဘက်ခုနှစ်မျိုးလုံးမှာရှိနိုင်တယ်လို့မှတ်ထားနော်ဘယ်နှမျိုးလုံးမှာရှိနိုင်လဲအဲ့တော့ပထမပြောကြည့်ပထမဒုတိယတတိယစတုတ္တိပစ္စမီစတ္တိတတ္တမီဝိဘက်ခုနှစ်သွယ်ရှိတာမလားပြောကြည့်ဝိဘက်ခုနှစ်သွယ်ဟာပထမဒုတိယတတိယစတုတ္တိပစ္စမီစတ္တိတတ္တမီအဲ့ဒါလေးရပါစေကဲပါဠိစီအောင်ကြည့်နော်ကြည့်နော်ဒါဒုတိယနဲ့စီရမှာနော်ရမ်းမစီနဲ့ငါသည်အတော်သေးတာပေါ့အဲ့တော့မိုက်တော်ဆိုတာကိုမစီခင်ယောက်ျားကိုအရင်ကြည့်ရမှာယောက်ျားကိုဘယ်လိုစီမှာလဲယောက်ျားပုရိသန်เนาะဒုတိယဥပ္ပနဲ့ပုရိသန်ပုရိသေလို့ရှိတယ်မလားအဲ့တော့ဧကုံနဲ့ဆိုတော့ဘယ်လိုစီမလဲပုရိသန် तू อ่ะပုရိသန်ဆိုတော့မိုက်တော့ဘယ်လိုစီမလားဘာဝိဘတ်တူရမှာเนาะဘယ်နှမျိုးတူရမှာတော့တစ်ကလေနှစ်ကဟောသုံးကဆိုလေဟောဝိဘတ်လေဟောဝိဘတ်လေဟောဝိဘတ်အဲ့တော့ဝိသေသနာနဲ့ဝိသေသရားတွေကဘယ်နှမျိုးဘယ်နှစားတူရမလဲ။ဒါတွေတော့လိန်ဟောဝိဘက်အဲ့တော့ဆိုတော့ပုရိတန်ဆိုတော့ဘယ်လိုစီမလဲ။ဘာလံအလိုမရှိ။နာအိနာအိစာမိနော်။ပါဠိစီခိုင်းတော့ပါဠိမစီဘဲနဲ့ဒီအိနာစရိယံသေတော့မယ်။သူစီခိုင်းကိုရှင်းပြလား။အော်မင်းရဲ့ရှင်းပြတာ။နေတော့ငါအရင်ရှင်းမရသေးကွာမင်းကလည်းငါအထက်ကြိုးဦးတော့ဟမ်မဟုတ်ဘူးသွားကြကတ်နေလို့ဆိုအိစတိအိစန္ဒီအိစတိအိစထာအိစာမိအိစာမဒီမှာအဟံရှိတယ်နော်အဲ့တော့အလိုမရှိဆိုတော့နာအိစာမိလို့စီရမလဲပြန်စီမငါစီမိုက်တော့ဘာယောက်ျားကိုအလိုမရှိငါသည်မိုက်သောယောက်ျားကိုအလိုမရှိအဟံဘာလံပုရိသန်နာအိဇံကဲဖုန်းကြီးကတော့သူဟာသူနာအိဇံမိကိုရှေ့ထားတယ်နော်ဘာရှေ့ထားလဲအဲ့ဒါကပြဿနာမရှိဘူးနော်ဘယ်ဟာရှေ့ထားတာရတယ်နော်အဲနာအိဇံမိရှေ့ထားလဲရတယ်နာအိဇံမိနောက်ထားလဲရတယ်အဲ့ဒါရပါစေသဘောပေါက်ပြီလားဟိုဖိုးရောက်လာရင်စီပြန်သမအောင်ဘာလို့ကိုင်နာဦးတော့အမမကျင်တဲ့ချက်နဲ့သွားသွားထိုးနေတာတော့စိုးစိုးအင်နာဦးတော့သွားမဆနိုင်ဘူးဖိုးသူတော်ငါဖိုးသူတော်ငိုတက်တယ်
ရောက်လာဆိုတဲ့ငါသည်မိုက်တော့ယောက်ျားကိုအလိုမရှိအနာအိဆာမျိုးရတာပဲအေးဆက်စီအောင်ဟေ့လူတို့သည်ဒီမှာလိမ္မာတော့ကလေးမကိုနော်ကလေးမကိုအရင်စီလက်ဒါရီဒါရီကံဆိုတော့ဒီလိမ္မာတော့ဆိုတော့ပန္တိတော့ပန္တိတာပန္တိတံဘယ်လိုထားမလဲပန္တိဟုတ်ပြီလိမ္မာတော့ကလေးမကိုကြည်ကြကုန်ဤဩဩလောကင်ကင်ဒီဆိုဩလောကေတိဩလောကင်ဒီကေတိဩလောကင်ဒီဩလောကေတိဩလောကေထာဩလောကေမီဩလောဒီမှာကတ္တမနုဿတာရှိတယ်မဟုတ်လားကတ္တမနုဿတာဘာတတ်တာလဲဆိုနာမတရာဘူဟုတ်ပြောပါလေတော့တွဲပြောနော်ဆိုမနုဿတာဟူသောနာမတရာဘူဟုတ်နေရှင်သောကြောင့်ဩလောကင်တိ၌အန္တိဝိဘဖြင့်ထာရသည်လိုက်ဆိုလိုက်ဆိုမနုဿာဟုသောနာမတရာဘူဝုန်နှင့်ရှင်သောကြောင့်ဩလောကင်တိ၌အန္တိဝိဘဖြင့်ထာရသည်ပြန်စီမဲ့လူတို့သည်လိမ္မာသောကလေးမကိုကြည်ကြကုန်၏လူတို့သည်လိမ္မာသောကလေးမကိုကြည်ကြကုန်၏မနုဿတာပန္တိတံဒါရိကံဩလောကင်တိဩလောကွင်တိဝိသနစီအောင်လူတို့သည်လိမ္မာသောကလေးမကိုကြည်ကြကုန်၏လူတို့သည်လိမ္မာသောကလေးမကိုကြည်ကြကုန်၏ကလေးသည်ကန္တာယုံမီသောနေကြောင်းတိုက်ကိုအရင်စီကြောင်းတိုက်တို့ကိုအရင်စီကိုဒုဇာဒုတိယမတာစီဘယ်လိုစီမလဲအာရာမန်လေဒုတိယဝိရစီအောင်မလားဆိုပါအာရာအဲ့ဒီမန်ဆိုတော့ဒီဂန္ဓာရာဂန္ဓာယုံမီတော့ဘယ်လိုစီမလဲနာမအတူအတူဒီမီတော့နာမနော်ဒီမီတော့ဘယ်လိုထက်မလဲမမနေဒီနာမကနောက်ကဟာနောက်ကဟိုဟိုသာပါလဲအကြောင်းတိုက်တို့ကအာရာမန်နော်အာရမန်နော်အာရမန်လည်းရတယ်ဝိဟာရလည်းရတယ်ဟုတ်လားကဲအာရမန်ပဲထားလိုက်ပါတော့အာရမန်ကြောင်းတိုက်တို့နော်ဒါကြတော့ဒါလည်းကြောင်းတိုက်တို့ဆိုပြီးတော့ဒီနားလည်းသွားပြီးတော့ဟိုမန်လို့သွားမလုံးနဲ့နော်အဲ့နာမကသူ့အတူသူ့ပုံစံနာမပဲဟုတ်လားအဲ့တော့ဂန္ဓာရမန်ဘယ်လိုစီမလဲဂန္ဓာရမန်နာမဘယ်လိုစီမလဲဂန္ဓာရမန်နာမကြောင်းတိုက်တို့အာရမန်လာဤအာဂေဘာရှိလို့တော့ဒါရကောဒါရကောရှိလို့နော်ဟဲ့ဘာရှိလို့တော့ဟိုနောက်ကစော့နေသလားလို့အေးမစော့ဘူးလားဟဲ့အိတ်ကုန်ပြီလားဟေးတော့ကွင်တော့မှကွင်ကြည့်ပြောနော်ကဲရဇုကလေးဒီကန္နာယုံမီတော့ကန္နာရမန်ကြောင်းတိုက်တို့လာဤအကေစရီကလေးဒီကန္နာယုံမီသောကြောင်းတိုက်တို့လာဤဒါရကောကန္ဓာရမန်နာမအာရမန်အကေစရီကကြည့်သမားဒါရကောဆိုရင်ဒါရကောကန္ဓာရမန်နာမအာရမန်မြင်လားမြင်လားမြင်တယ်နော်အေးမြင်ပြီးရောအာရမန်ကဲတပါးစီရအောင်ဆိုတော့ဟုတ်ကိုရင်နာရရစီစံကလေးသည်ကန္နာယုံမီသောဘုရားသူများကြောင်းဆိုပြမှာပေါ့ကန္နာရမန်နာမကျောင်းတိုက်တို့လာဤအာဂေကိုင်ဩဘာဆိုစံကလေးသည်ကန္နာယုံမီသောကျောင်းတိုက်တို့လာဤကလေးဒီကန္နာယုံမီသောကြောင့်၌တို့လာဤယဟန်တို့သည်တမနာနော်ယဟန်တို့သည်အယတာကောင်းသော
तू आ ऐ दादू का दोले ची दे दी ने हमारे स्वान को स्वान का बाले रो स्वान बदन ना बदन बाले रो ए बदन न बोले ना के स्वान को ये सी ले रो बदन तो दिया जरा दादू को बोलो सी में दादो सो या दागों दो स्वान को मयाचा ना लबंदी तमनाची देना सो लबंदी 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 लबंदा लवामी लवामा प्यासी आओ यहाँ नो दी याद आ गाऊं दो स्वांगो मयाचा यहाँ नो दी याद आ गाऊं दो स्वांगो मयाचा तमना दादो बदना लबंदी क्या चीज़ है तमना दादो बदन ना लबंदी या भी ना ना दवाजी आओ कोई ओ ए कोई वाई मार सोचा यहाँ दो नहीं हाँ तम ए ले पियो दाओ तमन्ना बलुसी मारा आ ये चाह माबाओ तमन्ना तमन्ना कोई लामना लामना वालों ने ना तो दो यहाँ ने ना मैं भी नहीं हूँ यहाँ दो नहीं याद आ गाऊं तो स्वांगो मैं याद जा ए नालबंदी याद भी कैबियंस आवश्यक तीनी हमारे जरा विदेश ना अलौंला तो दूर दादी ऐरा का बटमा टूलिया डिगर ना विदेश ना अलौंला तो दूर दमी को ऐरा का डूडिया टूलिया डिगर ना विदेश ना अडवे तीन बने अडवे बारो पठमा का दरुदा अलोनला दो दरुदा दी का पठमा डुलिया डिगरना हुई देदना अलोनला दो दरुद मीगो का डुडिया डुलिया डिगरना हुई देदना ऐरो दरुदा दी वो यंसी दरुदा दी है दरुदा दी बाजू कुमा ए कुमा रोज़ वो ये डी अभी रूपा अभी लोग क्या मले अभी रूपो ना ए अभी रूपो हो भी दरुदमी को मामा ओ दरुदमी को जरो के ऐसा दिया के न्यान जरो दी अभी रूपा बोलो क्या मले अभी रूपा ना ऐसा मलो अलोनला दो अभी रूपो दरुदादी अलोनला दो दरुदमी को मया ना ना लवडी बारे रो मजिले तू ये मला मिया ला मिया ना बारे रो पाजी हैं अभिरुबो कुमारो अभिरुबं गेन्या अन्य भी हैं अभिरुबो लोनला दो कुमारो द्रु दादी अभिरुबं लोनला दो किन्हें दरो दमिगो ना लवडी मया यंसियाओ अलोनला दो अभी रूबो दरो दादी कुमारो अलोनला दो दरो दमिगो मया अलोनला दो दरो दादी अलोनला दो दरो दमिगो मया अभी रूबो कुमारो अभी रूबं किन्हें ना लवडी या भी ना या भी सुरो कोई ओ याना रजा सुजा डोचे लोनला दो द्रोदानी लोनला दो द्रोदमीगो मया लोनला दो द्रोदानी लोनला दो द्रोदमीगो मया ए आउसा दवां चीज़ वादो याव जागो ये सिला ओ याव ए पुरी दा ना ऐरा पुरी याव जागो ये सिला पुरी दा ऐरा तूने वी बैठू आम लोट हमने चीज़ वादो याव जागो महान्दा पुरी दा लोग वैसी ले जाते ना ऐरा महान्दा पुरी दा आओ कहाँ ले टूनी लगाऊँ मैं सो मिया दो हाँ कुना हायू दिशा मत हरा लाम दे मिया दो महान्दा मैं ना
ကြီးစွာသောနဲ့မြတ်တော်အတူတူပဲပါဠိရဒီပါဠိပဲဟုတ်လားမျက်စိနဲ့လဲမနေကြနဲ့ဟိုမြတ်တော်ယောက်ျားတယောက်ကိုဧကံနောက်အဆုံးသက်ကအဓိကပဲနော်အဲ့ဒါဝိပဿနာအဓိကပဲဆိုရင်မြတ်တော်ယောက်ျားတယောက်ကိုမဟန္တံပုရိသံဧကံရောက်စီလိမ္မာသောလိမ္မာသောပန္တိတံသရုသမီတယောက်ကိုเอกันยะพี่เนาะเออปันฑิตันกิญญะเอกันแกยะบ่สิบ่งาชินโนเนาะงาชินโนเฉิงย่าดอเนเน่ลิตะบี้ดอเนเน่ญาณีขอมาบ่ฮู้ญาณีโอบ่ควาได้ฮู้ดาเมดอเนเน่ลิเฉิงลิเนเน่หล่นพี่ดอ10นาทีลောက်พี่ๆตะมัดลิเนตั้วไล่มาเนาะอ๋ออีกวนตั้วมาကဲဆိုဥပါဒါရဏိပါဒါကိုအပြာရဆိုပြီးထိုဤအနေပြတန်းလျက်ပြီးရှိကနေခေါ်လျက်ပြာဤဘောအဲ့ဒီအပြာဤဘောတနည်းအဆက်နော်ဘယ်နည်းဒီဘက်ပြတန်းဆိုရထကမ္မန်စအောင်မလားကဲအနက်ဆိုသမောင်ဆိုကမ္မန်အစင်ယထာချင်းချင်းရှိတာနင်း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 တချို့ကွင်းနေရမမတ်မိလောက်တော့လိုက်ဆိုကမ္မန်အစင်ยถาอจินจินสิรันยถกมันอจินจินอสินสิรันอสินอาลโยซวาสุญังกมันอสินยถาอจินจินสิรันยถกมันอจินจินอสินสิรันอสินอาลโยซวาสุซีวันอัตเตยาวะปัญชาตันยาวะสีวันอัตตะอปัญอชาอตันสุญังสีวันอัตตะยาวะอปัญชาตันยาวะสีวันอัตตะอปัญชาตันสุสีวันอัตตะยาวะสีตะเมยยาวะสีวันอัตตะสีตะเมยสุจิมั้ยสีวันอัตตะยาวะสีตะเมยยาวะสีวันอัตตะสีตะเมยสุอายุดิมาเนาะยาวะตายุกันสุอายุกันอัตตะยาวะตาตะจั่วยาวะแลสุเรยาวะตาแลสุเรดิตะเลยลาราดาแลสุเรเตยาวะตาปุ๊บลุแลสุราชีเด2မျိုးบ่เลยแต่ยาวะตาปุ๊บลุเวสุราจะสุยายาวะยาวะตาไม่อยู่เว้นเนี่ยโหโหลไปอยู่ได้ตาก้าวน่ะตะเลยลาราดาโหลไปอยู่บ่รู้อยู่ล่ะลาราดาโหลป่ะเนาะตาวันหมู่เลยก็บ่ลุถ่าอ่ะเนาะลาราดาสุอายุกันอัตเตยาวะปัญชาตันยาวะตายุกันอัตเตปัญชาตันแกกวินกวินโนสุตะละบาเลยสุอายุกันอายุกันอัตเตยาวะปัญชาตันยาวะตายุกันอัตเตปัญชาตันออกก็เลยสุอายุกันอัตเตอายุกันอัตเตยาวะสีตะเมยยาวะตายุกันอัตเตสีตะเมยยาวะตัฏฐันสุจิมาอัฏฐันยาวะตัฏฐันบ่รู้บ่ค่อยมั้ยล่ะยาวะอัฏฐันสุอัฏฐันอโลยาวะสีตะยาวะตัฏฐันอโลสีตะสุจิยาอัฏฐันอโลยาวะสีตะยาวะตัฏฐันอโลสีตะนอกก็เลยสุจิอัฏฐันอโลยาวะสีตะละยาวะตัฏฐันอโลสีตะละออกก็เลยสุจิปัปปะตันตองอิปัปปะตันตองอิติโรตะเผติโรปัปปะตันตองอิตะเผดีมานอกก็เลยสุจิปัปปะตันตองสุอะโซปัปปะตันตองตันตองตีรอโหเวตีรอปัปปะตันตองโหเวออกก็สุจิปาตารันปาตารันปัตตะหิอันโดอะตวินอันโดปาตารันปัตตะหิอะตวินนอกก็เลยสุจิปาตารันปัตตะอันโดเถอันโดปาตารันปัตตะเถวะตันวาหิอันโดอะตวินอันโดวะตันวาหิอะตวินวาฤณโมฤณนกรันမျိုးဤဘဟိအပါ
ဘိနဂရံမြို့ရပမြို့ပမြို့ပြင်ပဲပါဒရံပြတ္တိဥပရိအထဥပရိပါဒရံပြတ္တိအထပြတ္တထပြတ္တဘောကဲဘိနဂရံကိုဘာသမလဲဆိုတာကိုအကြောင်းပြဖြေပါလို့မေးမလို့ဖြေမလဲဘယ်လိုအကြောင်းမလို့ပြမလဲဆိုထိုယနေပြထန်လျက်ဘေ เนียวเนียวเนียวดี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 
ပရိပါဒာတံဟမ်ထိုဥပရိဤဒီကြားတဲ့ဘာလေးထည့်မလဲထိုဥပရိဤအနက်ဘာလေးထည့်မလဲအထက်ဆိုထိုပုဂ္ဂိုလ်ဤနာဆိုသမအန္တောဝတ္တံဟမ်မရဘူးကွင်းတုံတရဆိုသံကွင်းတုံတရဆိုသံအန္တောဝတ္တံထိုအန္တောဤထိုအန္တောပုတ်ဤထက်ထိုအန္တောပုတ်ဤရည်ဝတ္တမဖြစ်ပါသည်ဖြစ်ပါသည်ဟုတ်လားကိုကြီးတက်ခနေဦးတို့တို့ကောတန်လာဆိုစမ်းကောတန်လာတီရောပပတန်ဆိုစမ်းထိုတီရောပုတ်ဤတဖက်အနက်ကထိုတီရောပုတ်ကရှိကနေခြင်းဤလက္ခဏာနှစ်ပါးနှင့်ပြည့်စုံသောကြောင့်နောက်ကကြလို့ရှင်ဆော့တဲ့ဘုသူတော်တွေမှတ်ထားမှာနော်အဲဒီဆော့တဲ့ဘုသူတော်တွေသူပြောလို့သူကတော့ပြောမှာမဟုတ်နောက်ကတဘာဘာမှတ်ခိုင်းရမယ်နော်ကိုင်းတော့နောက်ဆော့လို့ရှင်ဇာဝလမ်တက်တော့နဲ့အဲ့ဒါကိုင်းတော့ဆရာသမားကိုပြောရမှာပါဆော့တဲ့ကျန်တဲ့လူတွေအနောက်ရှက်ဖြစ်တယ်ဆိုမင်းစန်းညောင်ဆောင်ဤဆိုရဲ့မင်းစံညောင်ဆောင်ဤဟိတအောင်ဟိတမင်းစံညောင်ဆောင်ဤအောင်ညောင်သောအောင်ဗတ္တံဓမင်းစယကာလဤပုရိရှေပုရိဗတ္တံဓမင်းစယကာလဤရှေနနေခာနနေချေဗတ္တံဓမင်းစယကာလဤပိဿာနောပိဿာဗတ္တံဓမင်းစယကာလဤနောနေလွဲ့ခာနေလွဲ့ချေဩရကင်ကံကင်ကာကင်ကာမြည်ဤဩရံဤဘကံဩရကင်ကံကင်ကာမြည်ဤဘကံပါရကင်ကံကင်ကံကင်ကာမြည်ဤပါရံဟူဘကံပါရကင်ကံကင်ကာမြည်ဟူဘကံဆိုမက္ခိကံယင်ကောင်းနှင့်တတာတကွာတာမက္ခိကံယင်ကောင်းနှင့်တကွာယင်ကောင်းပါမချင်ယင်ကောင်းနှင့်တကွာပါတဲ့တော့ကဲဒါခွဲခိုင်းအောင်မယ်နော်အနက်ပေးတာတော့ကောက်ကိုပေးတတ်ပါစေနော်ခဲခဲရင်မရှိဘူးခဲရင်မရှိတော့ဟိုကွင်တိလောကဆိုတဲ့ကွင်တိလောကပုရိဗတ္တံကွင်တိလောကစန္ဒာတိကဆိုတချို့ကွင်နေမရအောင်တော့နမူမဆိုင်ဘူးနောက်ကမရတယ်လို့ထိုင်ထားလောက်ခိုင်းမှာဟမ်စန္ဒာတိကဘယ်မှာတော့ဘယ်မှာတော့စန္ဒာတိမရဘူးဆိုထိုဤအနက်ဟိုဘာခက်တာမှတ်လို့ငါရှင်တွေဒီမှာအနီလေးတွေကြက်ပြထားတာမတွေ့ဘူးလားဒီထိုဤကြားတဲ့ဘာထည့်ရမလဲထိုပစ္စာပုတ်ဤ
ဘာလဲတော့အနဲ့အနဲ့နေရာဘာလေးထဲမှာတော့နောက်ဟူသောအနဲ့ပြဋ္ဌာန်းလျက်ရှိခြင်းဘာခက်တာမလို့ဘာခက်တာဆိုလိုက်ဆိုလိုက်ဆိုထိုဤအနဲ့ပြဋ္ဌာန်းလျက်ပင်ထိုပစ္စဘုံဤနောက်အနဲ့ကပြဋ္ဌာန်းလျက်ရှိခြင်းရှေးကနေထိုပစ္စဘုံကရှေးကနေခြင်းဤလက္ခဏာနှစ်ပါးနှင့်ပြည့်စုံသောကြောင့်ပစ္စဘတ္တံတိယာယိဘောတမဖြစ်ပါသည်ယာယိဘောတမဖြစ်ပါသည်ကဝိကဝိတ္တဆိုစမ်းဖို့ကဝိတ္တဆိုစမ်းဩရဂင်ကံတို့ဩရဘုံဤဘာကြီးရတော့ဒီကွင်းထဲရလဲယာယိဘောတမဘာလဲတော့ဖြစ်ပါသည်ဩပါရခင်ကံဟိတဇရဆိုစမ်းပါရခင်ကံထိုပါရပုတ်ဤဟိုဘက်ကအနက်ကလေးထည့်တယ်ဟိုဘက်ကအနက်ကကွင်းအာစိဏဆိုသံတမခိကံထိုတာပုတ်ဤဘောကဝိနဆိုသံဟိထာမင်းစံထိုဤရနဲ့ပြဋ္ဌာန်းလျက်ပေထိုဟိထာပုတ်ဤအောင်နကအဲပြဋ္ဌာန်းလျက်ရှိခြင်းရှေးကနေထိုဟိထာပုတ်ကနောက်ရက်တွေအဲ့တချို့ကိုရင်းတွေကဟိုစာရွက်ကလေးတွေနဲ့စော့တာတွေ့တယ်နော်စာရွက်ကလေးတွေပြန်ဝါလို့ရှင်လို့ရှင်အဲ့စာရွက်တွေကိုပွအားထားရတာပဲနောက်တွေ့တဲ့